ဒီနေ့ဆက်လက်ပြီးတော့ဓမ္မဒေသနာတော်နေ့နှစ်ထောင်ငါးရာ၆၅နှစ်မြန်မာတက္ကသိုလ်ထောင်၃၈၃ခုနှစ်ရှေ့ရယ်ဆယ်လနှစ်ထောင်၂၁တောက်ကြနေ့ရန်ကုန်တိုင်းဘုံမြို့တည်တောင်ပိုင်းမြို့နယ်အမတ်တရာလေးရပ်ကွက်ရှေဝဝင်းကျောင်းမကုတ်ဝတ္တနာဓမ္မရိပ်သားကြီးအတွင်မိမိတို့တက်ဆွမ်းသမ्या လူတန်းပူဇော်ကြသည့်အလှူဒါယကအလှူဒါယကမှာမိသားစုပေါင်းတော်ကောင်းများကတော့အလှူဒါယကမှာဤတော်မြင့်မြင့်ကြီးအလှူဒါယကမှာဤတော်ရင်ရင်ွယ်မိသားစုတွေညီမတစုတွေကနေပြီးတော့အလှူဒါယကမှာဤတော်ရင်ရင်ွယ်ဤမွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့ရှေဝဝင်းကျောင်းမကုတ်ပတ္တနာဓမ္မရိပ်သားကြီးအတွင်မှာဟိုးရခင်လာတွေကလေးက ဆွမ်းတဏိတာဆွမ်းတဲ့နှစ်ရက်စာအတွက်လူတော်ငွေ၄သိန်းကျပ်လူတန်းထားတာဖြစ်ပါတယ်တဏိတာဆွမ်းတရက်ကိုနှစ်သိန်းကျပ်နှစ်ရက်အတွက်လူတော်ငွေ၄သိန်းကျပ်လူတန်းပူဇော်ထားတာဖြစ်ပါတယ်တရက်တရက်လင်းအာယုံဆွမ်းနေဆွမ်းအာယုံချိုးပွဲနေချိုးပွဲဤမှန်လျက်လူတော်ငွေ၃သိန်းကျပ်နဲ့နဝကံမှာလူတော်ငွေ၃သိန်းကျပ်။ တရက်လျင်နှစ်သိန်းကျပ်စီနဲ့နှစ်ရက်စာလေးသိန်းကျပ်တို့ကိုစက္ကလူတန်းပူဇော်ကြတဲ့အလှူဒါယကအလှူဒါယကမှာမိသားစုပေါင်းတော်ကောင်းများဖြစ်ကြပါတယ်။အလှူရှင်မိသားစုတွေနဲ့အတူမနေ့တုန်းကဆွမ်းခဲဝယ်ဘောဇဉ်တို့ကိုစက္ကလူတန်းလူတော်လဲပဲဆွမ်းအလှူရှင်ရှိနေသည့်အတွေ့အကြုံနဝကံမှလူတန်းပူဇော်တဲ့အလှူရှင်အလှူမှမိသားစုပေါင်းတော်ကောင်းများကတော့ အမေရိကန်နိုင်ငံမှာနေထိုင်နေကြတဲ့အလှူဒါယကကိုမျိုးသက်ဆန်းအလှူဒါယကမှာမာယီဖြူလွင်သာယရနာများဖြစ်ကြတဲ့ဂျက်စတင်ဆန်စတီဗင်ဆန်မိသားစုပေါင်းတော်ကောင်းများမှာအလှူဒါယကမာယီမာယီဖြူလွင်ဤ၄၃နှစ်ပြည့်ဝိနေမင်္ဂလာကိုအကြောင်းပြုပြီးတော့နဝကံမှာအလှူတော်ငွေ၃သိန်းကျပ်တို့ကိုဆက်ကလှူဒန်းပူဇော်ထားကြတာဖြစ်ပါတယ်။ ယနေ့လူရှင်လူမမိသားစုတွေအားလုံးဆွေတော်မျိုးတော်တွေအားလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်တွေယနေ့မှစ၍အသက်ရှေးရာအနာမဲ့ရေးရံပေးကင်းကြောင်းကောင်းမှုမင်္ဂလာဖြာပြားတို့နှင့်တလုံးတဝပြည့်စုံနိုင်ကြစေဖို့ယင်ရှိတန်လျက်ဆက်ကလူတန်းပူဇော်ထားသောကုသိုလ်ကောင်းမှုနှင့်ဆက်ဆက်ပြီးတော့အနုမောဒနာတရားလေး တူတူချင်းချင်းလူရင်းဟောပြပေးမှာဖြစ်ပါတယ်အလောင်းတော်တို့ဤကုသိုလ်တရားတော်ဘာတရားတွေလဲအလောင်းတော်တို့ဤကုသိုလ်တရားတော်လို့ဒီလိုမှတ်သားထားလိုက်ပါဖခင်အလောင်းတော်တို့ပြုလုပ်တရားတော်ဘာအေးဖခင်အလောင်းတော်တို့ပြုလုပ်တဲ့ကုသိုလ်လို့ဒီလိုမျိုးလေးနားလေသဘောပေါက်စေဖို့ယင်ရှိတန်ပြီးတော့ဦးဇင်းမြတ် ဒီတရားကလေးကိုကျေးဇူးပြုပေးသွားမှာဖြစ်ပါတယ်ဒီတရားကိုမဟုတ်ကြမနာကြခင်လူရှင်လူမမိသားစုတွေကိုစိတ်နှပြချမ်းမာကြစေဝယံချမ်းသာကြစေဝယံဤတန်လျက်မေတ္တာရှိထားကမေတ္တာပို့တာသောခါထာဖြင့်ဓမ္မသဘင်စတင်မှမေအာယုန်တပါးစိတ်မသွားပဲနာယူကြည်ညိုကြရအောင်ဒုက္ခပတ္တာစနေဒုက္ခဘေယပတ္တာစနေဘေယ သောကပတ္တာသနေသောကဟွန်တုတဗ္ဗေပိပါဏိနောဒုက္ခပတ္တာဆင်းရဲဒုက္ခကြံရောက်တတ်ပါဘေကုံသောတဗ္ဗေပိကျွင်းမဲ့ဥဒုံအလုံးစုံလေးဖြစ်ကုံသောပါဏိနောသာသနာဒါယိကမ္မဤဓောမြင့်မြင့်ကြီးသာသနာဒါယိကမ္မဤဓောယင်ရင်ွယ်နှင့်ညီကိုမောင်းနှမမိသားစုအပေါင်းဆွေတော်မျိုးတော်အပေါင်း ဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောခொနည်းသာသမီဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်နေဒုက္ခာစာကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်းတို့မုတ်ချမသွေဖြစ်ကြပါစေကုန်သတည်းဖေယပတ္တာကြောက်လန့်မဲ့ဤအဘိဘိနှင့်တွေ့ကြုံ၍နေကြလေကုန်သောတဗ္ဗိဘိကျွင်းမဲ့ဥဒုံအလုံးစုံလေးဖြစ်ကုန်သော ပါဏိနောသာသနာဒါယိကမ္မဤဓောမြင့်မြင့်ကြီးသာသနာဒါယိကမ္မဤဓောယင်ရင်ွယ်နှင့်မိသားစုအပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောခொနည်းသာသမီဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့သည်
Nebeyasa, Biyan Kade, Male, Kinya, Gondi, Hondo, Mocha, Madwe, Pija, Vase, Gondadi. Okay, my yala, help me. Yavi, not my okay. Hello, my jala. Okay. Toga, bada, suyin, toga, pia bada, doja, yoda, babi, gondo. Bani no, Tadana daika mai domi miji, Tadana daika mai doyen wene. Yego mauna ma mitasu apau. Alu daika, kumu de san, lu daika ma mai pulwene, mitasu apau. Suido muro apau. Idia did nago seta jilin soa na yu jinu nija gondo conia tatamitama, me sweet diana breda abondro gondo di. Nato ka sa to ka kade male kinyinya gondi hondu mocha madwe pshija vase gondadi. Hondu yakuzu ade disazagane bolu ade medada ashing wajao. Achei meja kozi ko nga jemma chanda yui wandaro munainya vase gondadi. Degini Eludayaga, Ludayaga, Mamitasu, a boundro gondone, Alondo, Dama, Missui, Diana, Breda, a boundro gondo are. Yes, of Yajin Guru Miaji, Eludoja, Cosano, Magana, Sierra, Piajiga, Soma, Tari, a Soma, Ligu, Uzinga, Chicken, Biro, Dini, Didia, Galigo, Hore, Lumalipa. Piajin Guru Miaji, Eludo Nele, Kainide. Piajin Guru Miaji, Luronele Kanyide, Kanamusiaro Piaji, Soma Gli, Tigiri, Tamayi, Domi Minjiro, Tamayi, Doyenuero, Mita Suri, Shwewarwin Jong Daijima, Mimiro, Swanke, Webo, Zenige Ulebe, Sagat Luran Buzo, Online Dia Alupche Lebe, Mimiro, Denisa Address Obiro, Luron Widow Danger. So, you get a car, only the Ludwelebe, Judin, Biro, Luden, Buzo, Tajare, Ludayaga, Ludayika, Mamitasu, Bound, Along the Otama, Miss Vidiana, breathe that we eat a kudu, come who pulo de kama. Mimi, we a sigliga, pelumian, say taya, malesurao, canamsero piai, soma, tare, soma, gligo, chicken, ta, biro, piopia, bia, swing. Loga, conde, seize me pet, that the elu. Can you do that? Chanda, see, jow, head don't shout, along the odo kudu, ma. Okay, the Gamayi like so like Loka Gondi. Seize me pet. That the elu. Can you do that? Chanda si jong. Ngedong shao. Along the odo kudu ma. Loka Gondi, Seize me pet, that the elu. Can you do that? Chanda si jong, Ngedong shao, Along dodo kudu ma. Paya allow no to pillow de kuduha, bello yue jetine, bello sitari ne pillow de lelu meyem. Loga conde, seize me pet. Oh. Loga conde in ulebe, loga conde ni, memo biro luda lem ho pure. Coni bagata narigu, lujin lo luda lebem ho bu. Seize me pet, seize. Lucy Zane, Nancy Zane, Jama, Cizane, Lo, Core, Cizane, Chandari, Yajin, Lo, Luda, Leve, Mahobabu.
Loga gong ding si zay me pet de de elu de. Ero, loga gong ding ne gong ni paka danari lu jin lu lu da le mho bu so ro. Tigri lu jin lu ma mi ta su ri gong ni paka danari ane gong ni paka danari adwe lu jare po gu ri ha. Pelu elu pshe dwa da le lu mi yin. Uzim ya. Bi gere diya saka mwagri mwari ma ho gere adayin. Yada kama daya bodhi dan hinam. Yada kama daya chanyan achyozo lu kore, chozo jin, namme ji jin. Tum yari atenji on lu jin asashire, koni bagadanari gu yue biro lu me soin. Yada kama daya bodhi dan hinam lo. Widori me bali ro ma, widori me tagra ma, hoja thare asau magli daim. ညံတုံးတက်ကြည့်ရင်ခုံးလေးပက္ခသနာတွေကိုလူကျင်လို့လူရင်အညံ့စားအလူတဲ့အေးတဝါကြီးတော်မြင်မြင်ကြည့်ခုံးလေးပက္ခသနာတွေကိုလူကျင်လို့လူရင်သိမ်းမောင်းရာနဲ့ထောင်နဲ့တောင်းနဲ့ချီးပြီးတော့လှူတော်လဲပဲအလူဟာခုံးလူကျင်လို့သာလူမယ်ဆိုရင်ဘယ်လိုလှူရဲလဲအညံ့စားအလူတဲ့အညံ့စားလေးပေါ့အညံ့ဆုံးအလူဒီလိုမှတ်ရမယ်နော် ပါဗျာယတကာမဒါယဗောဓိတံဟိနံဆိုတဲ့ဝိသုဒ္ဓိမေစကရံစကားကိုကြည့်ပြီးတော့ပြောမယ်ဆိုရင်ဂုံဒီပက္ခသနာကြိုးစိုးခြင်းလို့နမေကြိုးစိုးခြင်းလို့လှူဒန်းမယ်ဆိုရင်သိမ်းမောင်းရာနဲ့ထောင်နဲ့တောင်းနဲ့ချီလှူဒန်းတော်လဲပဲအဲ့ဒါဟိနကုသိုလ်အညံ့စားအလူဒီလိုမှတ်ရမယ်နော်ပါဗျာအဲ့ဒါဒါကြောင့် ခန္ဓာအောင်ဆရာတော်ဘုရားကြီးကလောကဂုံသိမ့်လောကဂုံသိမ့်လေးမဖက်ပါဘူးတဲ့လောကဂုံသိမ့်စီးစိမ့်မဖက်လူစီးစိမ့်လူခြင်းလို့လူရာမဟုတ်ဘူးနတ်စီးစိမ့်ဗြဟ္မာစီးစိမ့်ကိုလူခြင်းလို့လူတာလည်းမဟုတ်ဘူးစီးစိမ့်လည်းပဲမဖက်ပါဘူးတဲ့ဘာဖြစ်လို့အဲ့ဒီစီးစိမ့်နေမဖက်တယ်လဲလို့မေးရင်စီးစိမ့်ဥစ္စာယရနာတွေကိုလူခြင်းလို့လူစီးစိမ့်လူခြင်းလို့နတ်စီးစိမ့် လူခြင်းလို့ဗြဟ္မာစီးစိမ်လူခြင်းလို့လှူဒန်းနေဆိုရင်လည်းပဲအဲ့ဒီအလူဟာဘယ်လိုအလူလဲလို့မေးရင်မြန်ပါအဲအဲ့ဒီအလူကြတော့စောစောကအလူကယတကာမဒါယပိုတိတံဟိနံပုံညဖလာကာမဒါယပိုတိတံမေဇိမံပုံညဖလာကာမဒါယကောင်းမှုကုသိုလ်ရဲ့အကျိုးစောစောကလူချမ်းသာ လို့ခေါ်တဲ့အကျိုးနတ်ချမ်းသာလို့ခေါ်တဲ့အကျိုးဗြဟ္မာချမ်းသာလို့ခေါ်တဲ့အကျိုးရခြင်းလို့လှူတာတဲ့စေရနာနဲ့လှူတာမဟုတ်ဘူးတဲ့အဲ့ဒီလိုလူချမ်းသာနတ်ချမ်းသာဗြဟ္မာချမ်းသာလို့ခေါ်တဲ့အဲ့ဒီချမ်းသာတွေကိုလူခြင်းတောင်းတလို့လှူတယ်ဆိုလို့ရှိရင်ပုံညာဖလကာမဒါယပိုတိတံမေဇိမံတဲ့အဲ့ဒီအလူကြတော့သိမ်းမောင်းရာနဲ့ထောင်နဲ့တောင်းနဲ့ချီကုံကြခံပြီးတော့လှူတော်လဲပဲချမ
alure. A alure le? E alasa alure. Hello, Nami Gonsu Yalu Mujao Beauty Dweda Kudala Maba Anyanza Logi Chanda Nyoguga Yushaliga Kudala Maja Alasa Logi Chanda Lujinu Luye Alasa Name Jijinu Luye Anyanza Eragu Tiro Mure Kanam Sero Piajiga Loga Kondain Seizing Mepe Loga Kondain Leve Malujan Mabu Seizing Leve Mepe Babu Lu Seizing Nasinzing Jama Seizing Leve Malujan Mabu Loga Kondain Seizing Mepe Tete Elu Can you do that? Chanda Si Jao Nge Dong Xiao Along Do Do Kudo Ma Elu Kane Boguri Chanda Si Jene Sirenane Luya Me เอดิเนติกมัยโดมิมิจีโรติกมัยโดยินเวโรมิตาสุริกาชูวะเวนจ้องไดจีมาสังเกเวบอสินนี่โกหลู่แดเนคามาอ๋อตังการวะရှင်ตุญัตติยะคุโลกัสสุโยกาสุยีจายองนี่เดเฉิงคามามิมิโรตัสวันตะญัตติยะဖြစ်စီနှစ်ยะဖြစ်စီอ๋อโทสวังเกลีหลู่แดงเกอุมาเวโกโรรีจัญญะมามาฉัญญะตาตาเนสိတ်ฉันตากูฉันตาเนพုံบีจาบาสี Lure swangli go pombe don't sound be or say chanda jabazi, go jamma jabazi,
ဒါသနာတော်မြတ်ကြီးရဲ့ဥဒ္ဒေချသေးရဝင့်အထောက်ပံ့ဖြစ်ပါစေဆိုပြီးတော့ချမ်းသာစေကြောင်းခံယူသူသားချမ်းသာစေကြောင်းငဲ့တုံရှောင်းအလောင်းတော်တို့ကုသိုလ်မှန်လူတိုင်းလူတိုင်းဩငါလူလိုက်တဲ့အလူလေးကိုခံယူပြီးတော့သူစိတ်ချမ်းသာပါစေကိုယ်ကျန်းမာပါစေသူတို့တွေစိတ်ချမ်းသာစေလူတွေရည်ဝဲချက်တန်ဃာတော်ရှင်သူမြတ်တွေအလူခံပုဂ္ဂိုလ်တွေ ကျမ်းမာကြပါစေချမ်းသာကြပါစေကိုယ်စိတ်နှစ်ပါးအေးမြကြပါစေတို့လူလိုက်တာလေးကိုအလူခံပြီးတော့လူရင်းဆန္ဒတွေပြေဝကြပါစေဆိုတဲ့ချမ်းသာစေကြောင်းငဲ့တုံရှောင်းချမ်းသာစေလူတဲ့စိတ်နဲ့ငဲ့ညာတဲ့ညတာထောက်ထားတဲ့စိတ်နဲ့လှူဒန်းရမယ်တဲ့အဲ့ဒါဘသူတွေလှူတဲ့လူလဲမေးရင်အလောင်းတော်တို့လှူတဲ့အလူ ဖရာအလောင်းတော်တို့လှူတာဒီအလူခံပုဂ္ဂိုလ်တွေကိုချမ်းသာစေခြင်းနဲ့စိတ်နဲ့လှူပါတယ်မှန်ပါဗျာအေးဒကမကြီးများလှူရင်နောက်ကြတော့မိမိရဲ့စိတ်ကဩဆရာတော်ကြီးကျမ်းမာကြပါစေချမ်းသာကြပါစေချမ်းချမ်းသာသာနဲ့ဖုံးပေးနိုင်ကြပါစေသုံးဆောင်နိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်ကလေးနဲ့လှူရင်အဲ့ဒါအလောင်းတော်တို့လှူတဲ့အလူမျိုးကိုဒကမကြီးတွေလှူလိုက်တာလို့ဒီလိုနားလည်ရမယ်နော်မှန်ပါဗျာ အေးအဲ့တော့မိမိတို့လှူတဲ့အခါမှာကဲလှူပြီးပြီးရောဆိုပြီးတော့ဒီလိုလေးပဲလှူကြတန်းရတယ်ကိုယ်စိတ်ထဲကဘလို့စိတ်ထားရမလဲဆိုတာလေးတွေသိတဲ့တရားဓမ္မတွေရှိသလိုမသိတဲ့တရားဓမ္မတွေလည်းရှိကောင်းရှိနိုင်တယ်အဲ့တော့ဒီကနေ့ဓမ္မကြီးတော်မြင့်ကြီးတို့ဓမ္မကြီးတော်ရင်တွေတို့မိသားစုတွေနဲ့အားလုံးတော့ဓမ္မမိတ်ဆွေတရားနာပရိသတ်တွေကတော့ဒီကနေ့ကစပြီးတော့အလောင်းတော်တို့ပြုတဲ့ကုသိုလ်မျိုး
Loga gondi ni lujin lu lura le mhobu. Loga si zini wu taunta biro lura le mhobu. Can you do da genya si ja? Hello, Lucane Bogure, can you do da chanda si jao, get don't shout along or do good of ma? Lugan Boguri, chanda si jene, meda sirenane, luda mare. To lude swangly pong with those on bido glory, si chanda javazi. Go gemma javazi. Dadanarom yaji. Descended the same, mindre me on Dadana Buku duri. Sade tambo, debu, US on nine. Yavazi, lo, dilu, meta, sirena, shima, tabio, maluya, mala, luya, mala. Eri luda, luden, duame, sui, alone or do, lude, lu. Alone or do, pure, kudu, go, degama, iri, puguen, ya, vi, lo, eri lu, wamadaya, mala, wandaya, mala. E chanda, si, jong, e don, shao, alone or do, kudu, maso, di, dain, chanda, si, jene, sickly. Alugan Boguri Chanda Zijene, Sigali, Muibiro, the Luran, Alon or Lure, Lu, Alon or Lure, Kudu, Jibe, Lu, Wamya, Wanda, Shibiro, Mimiro, Daswan, Demia, Tana, Gaumuri, Le Punanya Bazi, Dila, Gaumuri, Pawana, Gaumuri, Ulebe, Juza, Atoja, Yui, Mimiro, Luci, Tonda, Nire, Mechanda, Puchanda, Neban Chanda, Go, Lilim, Yam, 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 of Punanya, the Bogo do bogo miam yap shija basilu sana buyin. Abama dina, mami maleo, mabo, madan tadando, abamara, dadi diabshin. Tamba di ta kuzi gong a piso nanya basi gong dadi. Ah, dadi. Amya will I make